ခုနစတနေ့မြောက်လွတ်လပ်ရေးနေ့အထိမ်းအမှအဖြစ်စကိုင်းတောင်တက်ဖိတ်ခေါ်စပိန်စီပြိုင်ပွဲကိုဇန်နဝါရီလ၄ရက်နေ့မနက်ပိုင်းကကျင်းပခဲ့ပါတယ်။ပြိုင်ပွဲကိုကျန်းမာရေးနဲ့အားကစားဝင်ကြီးဌာနမြန်မာနိုင်ငံစပိန်စီအဖွဲ့ချုပ်တွေ့တာမြန်မာစပိန်ကုမ္ပဏီနဲ့ CES Cycling Association စကိုင်းတို့ပူးပေါင်းကျင်းပတာဖြစ်ပြီးပြိုင်ပွဲဝင်၃၅၀ကျော်ပါဝင်ရှင်ပြိုင်ခဲ့တယ်လို့သိရပါတယ်။စကိုင်းမြို့ပိုကျောင်းအောင်ဆန်းပန်းချန်ရှိမှစတင်တာလှကစကိုင်းရှိဘုံမုံရွာကားလတ်မှာစကိုင်းရှိဘုံခရိုင်ချင်းဆက်လန်စကြင်ကြီးရွာမှာရေခါအင်းအတိုင်းဖြတ်တန်းစီနေကစကိုင်းတောင်ရုံပြည်များစီတောင်ပေါ်မှာပန်းဝင်ခဲ့တာဖြစ်တယ်လို့သိရပါတယ်။ Cycling Association of Sakai Ogata ကိုထွန်းထွန်းဦးကပြိုင်ပွဲအမျိုးအစားကိုအခုလိုပြောပြပါရစေ။ဘိန်းတိုင်ပွဲဝင်အာဒါလမာဒူပါရီနဲ့နောက်စပိန်အာဒါဟူတီတူတူဘုံဘုံစိတ်ဝင်စားလာသူဒီကယူရပြီးတော့နောက်ကတော့ငါးစားကျော်ပါတယ်စုပေါင်းပေါ့အမျိုးသားအမျိုးသမီးတန်းအဲမှာအတန်းကကျွန်တော်၄တန်းခွဲထားပါတယ်အတန်းကအစိတ်အောက်တန်းနောက်25က၄တန်းနောက်40အထက်တန်းအမျိုးသမီးလွတ်တန်းတန်း၄တန်းခွဲပါတယ် ပြိုင်ပွဲဆိုခြင်းများအဖြစ်အတန်းတိုင်းမှာပထမဆုငွေချက်3000ခွဲနဲ့စပိန်ပစ္စည်းတွေဒုတိယဆုငွေချက်3000နဲ့စပိန်ပစ္စည်းတွေတတိယဆုငွေချက်9000နဲ့စပိန်ပစ္စည်းတွေစတုတ္ထဆုငွေချက်9000နဲ့စပိန်ပစ္စည်းတွေပစ္စမဆုငွေချက်3000နဲ့စပိန်ပစ္စည်းတွေစထမမှာတသမအထိပန်းဝင်သူတိုင်းကိုငွေချက်2000စီချိမြင့်ပေးသွားမယ်လို့သိရပါတယ်။စကိုင်းတောင်ဖိတ်ခေါ်စပိန်စီပြိုင်ပွဲမှာအခုအချိန်ဟာဒုတိယအချိန
CAS Cycling Association of စကိုင်းကတည်ရပါတယ်။